အားလုံးပဲမင်္ဂလာပါလင်္ကာကနေကျိုးစုလိုက်ပါတယ်ကျွန်တော်အခုမိတ်ဆက်ပေးမှာကအပြိုစင်ဘွားကိုကမ္ဘာအမြင့်ဆုံးဈေးွက်တင်ရောင်းချနိုင်ခဲ့တဲ့မင်္ဂလီစေဦးနယ်ပဲဖြစ်ပါတယ်ကြားပူကြမှာပေါ့အွန်လိုင်းပေါ်မှာကိုယ့်ရဲ့ဓာတ်ပုံကိုတင်ပြီးကိုယ့်ရဲ့အပြိုစင်ဘွားကိုဈေးွက်တင်ရောင်းချခဲ့တဲ့အပြူမာလေးတွေအကြောင်းကို ဈေးွက်တင်ရောင်းချခဲ့တဲ့အပြိုစင်ကလေးတွေတော်တော်များများရှိခဲ့ပြီးမယ်ရာဇဝင်တွင်အားလောင်းအောင်အထိဖြစ်ခဲ့ကြတဲ့မင်္ဂလီတွေကိုစင်းပြူစုဖော်ပြပေးလိုက်ပါတယ်နံပါတ်1နာရာလီဒိုင်ယန်ဒေါ်လာ3.3ရှစ်သန်းနာရာလီဒိုင်ယန်ဟာတက္ကသိုလ်ဘွဲ့ရတအူးဖြစ်ပါတယ်ဘွားရဲ့ခက်ခဲတဲ့အခြေအနေတွေမှာရုန်းကန်မှုအတွက်မစွမ်းသာတော့ပဲနာရာလီယာသူ့မရဲ့အပြိုစင်ဘွားကိုလဲလှယ်ဖို့စတ
nama ကိုလိုအပ်ထားခဲ့ပေမဲ့စံချိန်တင်ဈေးရခဲ့တာဟာသူမအတွက်တော့ကံကောင်းမူလားကံဆိုးမူလားဆိုတာကိုတော့မဝေခွဲနိုင်ခဲ့ပါဘူးနံပါတ်2 Rafaela Figo $1.8 million သန်းနောက်ပိုင်းမှာကြော်ကြားမှုတွေကြောင့်အီတလီမော်ဒယ်နဲ့စတားတယောက်ဖြစ်လာခဲ့တဲ့ Rafaela Figo ကတော့သူမရဲ့ရောင်းဝယ်ကိုအမည်မဖော်လိုသူစီကိုရောင်းချခဲ့ပါတယ်။ကျမသူ့ကိုလုံးလုံးမကြိုက်ဘူး။ဒါပေမဲ့ဝိုင်းတစ်ခွက်ကိုကပ်တင်းပြင်းဆက်ပြီးတောက်လိုက်တယ်။ပြီးတော့ကျမမေးလိုက်တယ်လို့သူ့ရဲ့အတွေ့အကြုံကိုပြောပြခဲ့တဲ့ Figo ကငငယ်ကလေးကမတ်ခဲ့တဲ့အိမ်မက်တစ်ခုဖြစ်တဲ့အိမ်တလုံးကိုရယူပိုင်ဆိုင်လို့တဲ့ဆန္ဒကြောင့်ဖြစ်ခဲ့ရတဲ့ပြိုစင်ကုံတယ်တဦးပါ။နံပါတ်3 Gracia Rataku $1.3 million ပြေစားလည်းမဟုတ်လို့မင်းမပြက်လည်းမဟုတ်တဲ့ပီရူမော်ရယ်တယောက်ဖြစ်တဲ့သူမကတော့စီးပွားရေးပြက်ကက်တစ်ခုမှဘလို့မှတောက်မခံနိုင်တော့ပဲလော့ဂရန်ကိုလက်မြောက်ရှုံးပေးခဲ့တာပဲဖြစ်ပါတယ်။အဲ့ဒီလိုရောင်းချလိုက်ခဲ့တဲ့အတွက်သူမရဲ့မိသားစုအဆင်ပြေသွားစေဖို့တစ်ခုကလွဲပြီးတော့ဘာကူမှထည့်သွင်းစဉ်းစားနေမှာမဟုတ်ဘူးလို့ဆိုပါတယ်။နံပါတ်4 Elizabeth Ray $800,000စေချောင်းသူတယောက်ဖြစ်တဲ့ Elizabeth Rain ရဲ့အယောင်းဝယ်ကတော့လွတ်လွတ်လပ်လပ်မရှိခဲ့တဲ့ကဘာတဝန်းလုံးကစောင့်ကြည့်ခံခဲ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ရှုပ်ထွေးလာတဲ့ website စာမျက်နှာတစ်ခုကပါဝင်ပတ်သက်နေတဲ့အတွက်ပဲဖြစ်ပါတယ်။အဲ့ဒီစာမျက်နှာမှာစေချောင်းသားစေချောင်းသူတွေရဲ့ခနာကိုအလှပတွေကိုကိုကွက်ကွင်းဝင်းဖော်ပြပြီးရောင်းချမှုတွေပြုလုပ်နေတဲ့အတွက် FBI နဲ့တခြားမှုကင်းနှိမ်နင်းအဖွဲ့တွေကပါစိတ်ဝင်စားအကဲခတ်ခဲ့ကြပါတယ်။နံပါတ်5ကက်ထရီနာမစ်ဂလီရီနီ$980,000ဂျပန်နိုင်ငံရဲ့ကြွယ်ဝတဲ့လူချမ်းသာတယောက်ဝယ်ယူသွားခဲ့တဲ့ကက်ထရီနာရဲ့အပြုစင်ညနောက်ပိုင်းမှာ Virgin Swanted ဆိုပြီး documentary ပြန်လဲရိုက်ကူးခဲ့ပါတယ်။အစောပိုင်းကကက်ထရီနာကိုဒေါ်လာတန်းချီပေးဝယ်ဖို့ RST တယောက်ကကန့်လန့်ခဲ့ပေမဲ့ကက်ထရီနာကိုယ်တိုင်ကညှင်းဆိုခဲ့ပါတယ်။သူမရွေးချယ်ခဲ့တဲ့ဂျပန်သားကြီးဟာအလွန် romantic ဆန်ပြီးဘာသာစကား12မျိုးလောက်ကိုတက်ကြွန်းပြီးအသက် 35-40 နှစ်ကြာအရွယ်ဆိုတော့မိန်းကလေးတွေစိတ်ကူးရင်တဲ့အရွယ်ဖြစ်တဲ့အတွက်ကက်ထရီနာဟာသူမရဲ့ရွေးချယ်မှုကိုသူမကိုယ်တိုင်ကျင်နပြီးနောက်ပိုင်းမှာဗီဒီယိုရုပ်ရှင်ပြန်ရိုက်ဖို့ကန့်လန့်ချက်ကိုလက်ခံခဲ့ရတယ်လို့ဆိုပါတယ်။နံပါတ်6ကက်ဒီကာဗလာဆင်$1,000,000TV serial တစ်ခုတည်းကတရုတ်ဆောင်တယောက်နဲ့ပိုစင်တူနေရဲ့ကက်တီကတော့လေလံတင်ရောင်းချခဲ့တဲ့အင်တာနက်စာမျက်နှာကနေတဆင့်ရောင်းချခဲ့တာဖြစ်ပြီးတင်ရှိနေတဲ့အကျွေးမီတွေကိုဖြည့်ရှင်းဖို့အတွက်ပဲဖြစ်ခဲ့ပါတယ်။အဲ့ဒီ website မှာရောင်းချနေတဲ့အကြောင်းကြော်ညာကို eBay မှာကြော်ညာထည့်သွင်းခဲ့ပြီးမဲ့ပွင့်လင်းမြင်သာမှုမရှိခဲ့တဲ့အတွက်ဝေဖန်မှုများစွာရှိခဲ့ပြီးမဲ့2004ခုနှစ်မှာဖြစ်ပွားခဲ့တဲ့ဒီရောင်းဝယ်ဟာလွတ်လွတ်ဝပ်ဝပ်နဲ့အမှန်တကယ်ဖြစ်ထွန်းသွားခဲ့ပုံရပါတယ်။နဘတ်ခွန်ယူနီကဲ$3,200အမိမဖော်ပြခဲ့တဲ့တက္ကသိုလ်ကျောင်းသူတူကတော့နယူးဇီလန်ကလို့သိရပါတယ်။သူမရဲ့ကျောင်းစိတ်အတွက်ကြံမိကြံရလုပ်ခဲ့ရတယ်လို့လဲဆိုပါတယ်။မြူဝအနေနဲ့ယူနီကဲလို့မှတ်ခေါ်ထားခဲ့ပြီးအွန်လိုင်းသတင်းဖတ်ရှုသူတွေကိုသူမရဲ့အဆက်ဂုံတိတ်ခါနဲ့ဘဝရည်ရည်အတွက်သူမတို့နှုတ်စလုံးကိုမှတ်ညံတွေကနေမေးဖြောက်ပြဖို့ညှိုးငယ်စွာတောင်းဆိုခဲ့ပါတယ်။နံပါတ်8ရှာတနီဟာ$2,950ကြည်ကောင်းပြီးစိတ်နဲ့မကြောတဲ့ရှက်နီဟာကတော့ဆိုက်ဘီနီယန်သူတယောက်ဖြစ်ပါတယ်ငွေကြေးကိုအရေးပေါ်လိုအပ်နေတဲ့အတွက်အခုလိုရောင်းဝယ်ဖောက်ကားရတာဖြစ်ပြီးထူးဆန်းတဲ့အန်အော့ဘွယ်အတွေ့အကြုံတွေကိုဟိုတယ်အိတ်ကန်းကနေတဆင့်ရရှိခဲ့တယ်လို့ဆိုပါတယ်မြောင်းငင်ကလေးကအပြိုစင်ဖြစ်တည်မှုအတွက်အချိန်မွေးစစ်ဆေးကြည့်ရှုနိုင်တယ်လို့ကြော်ညာခဲ့တဲ့သူတယောက်လည်းဖြစ်ပါတယ်နံပါတ်9အယ်လီနာပါစီယာ$14,900အီတလီကစီးပွားရေးလုပ်ငန်းရှင်တယောက်စီကိုပေးအပ်ခဲ့တဲ့အယ်လီနာကတော့အခုလိုမျိုးပြန်ပြောပြခဲ့ပါတယ်။ကျမကရူမေးနီးယန်းကပြောတယ်၊သူကအီတရှန်လို့ပြောတယ်။ပထမတော့ဘလို့မှစကားပြောလို့မရခဲ့ဘူး။နောက်ပိုင်းမှပဲအင်္ဂလိပ်စကားပြောကြတော့မှအဆင်ပြေသွားတယ်။သူကတော်တော်ပျော်ရွှင်တက်ကြွတဲ့လူတူပါ။ဒီလိုယောက်ျားတယောက်နဲ့တွေ့ဆုံရတာကျမဖို့ကျေနပ်မိပါတယ်လို့ပြောခဲ့ပေမယ့်အပြိုစစ်စစ်တွေကိုမှရွေးချယ်ခေါ်ယူတဲ့တင်နန်းတွေကိုတက်ခွင့်မရတော့မှကိုစိုးရိမ်မိတယ်လို့လဲဆိုပါတယ်။နံပါတ်10 Rosie Reed
ဒေါ်လာ 13,000 ရူစီရီရဲ့ပြူစင်ဘွားကိုဝယ်ယူသွားခဲ့သူကအသက်44နှစ်အရွယ်ရှိပြီဖြစ်တဲ့အင်ဂျင်နီယာတယောက်ပါသူတို့နှစ်ယောက်ဟိုတယ်ကမ်းမှာချင်းတွေ့ပြီးအယောင်းဝယ်လုပ်တဲ့အချိန်မှာရူစီရီရဲ့မိန်းကလေးတငယ်ချင်းကဟိုတယ်အပြင်အခန်းမှာစောင့်ပေးခဲ့ပါတယ်တက္ကသိုလ်စတက်ဖို့အခက်အခဲရှိနေခဲ့တဲ့အတွက်ဆုံးဖြတ်ချက်ချခဲ့ရပြီမဲ့နောင်တရီယာရန်ကိုနာကျင်စေခဲ့ကရူစီရီရဲ့ပားပြင်ပေါ်ကမျက်ရည်တွေကတက်တည်ခံလို့နေပါရခင်ဗျာဟုတ်ကဲ့ခင်ဗျာဒါကတော့မိမိတို့ရဲ့အပြိုစင်ဘွားကိုကမ္ဘာအမြင့်ဆုံးဇေလန်တင်ရောင်းချနိုင်ခဲ့တဲ့မိန်းကလေး10ဦးရဲ့အကြောင်းပဲဖြစ်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်